မေရိကန်တရုတ်ကုံသွယ်ရေးစစ်ပွဲကြောင့်အမေရိကန်မှာလောက်ကင်တသန်းဖန်တီးပေးမယ်ဆိုတဲ့သူ့ရဲ့ကြီးပြက်ပြက်သွားပြီလို့အလီဘာဘာတီထောင်သူဂျမားကပြောခဲ့ကြောင်းစင်ဟွာသတင်းဌာနကစက်တင်ဘာလ20ရက်နေ့မှာထုတ်ပြန်လိုက်ပါတယ်တရုတ်နိုင်ငံရဲ့အကြီးဆုံး online shopping ကုမ္ပဏီအလီဘာဘာကိုတီထောင်သူဂျမားဟာအဲ့ဒီကြီးကို2019ခုဇန်နဝါရီလကဒေါ်နယ်ထရန့်နဲ့ထရန့်ဝါတာမှာတွေ့ဆုံစဉ်ကပေးခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့သူပေးခဲ့တဲ့ဂရီဟာအမေရိကန်တရုတ်နှစ်နိုင်ငံကြားကုန်သွယ်မှုနဲ့ပူးပေါင်းလုပ်ကံမှုတွေတိုးတက်လာတဲ့အပေါ်အခြေခံပေးခဲ့တဲ့ဂရီဖြစ်ပြီးအခုတော့အဲ့ဒီဂရီကိုဖြည့်ဆည်းဖို့ခက်ခဲတော့မယ်လို့ဂျမားကတရုတ်နိုင်ငံပိုင်းစင်ဟွာသတင်းဌာနကိုဖြေကြားခဲ့ပါတယ်။အလောက်ကင်တသန်းဟာအမေရိကန်မှာရှိတဲ့လောက်ကင်အားလုံးရဲ့တရားကင်တို့နီးပါးဖြစ်တဲ့အတွက်ပေးထားတဲ့ဂရီအောင်မြင်ခဲ့ရင်တော့အလီဘာဘာဟာနိုင်ငံရဲ့အကြီးဆုံးပိုးလီကအလုပ်ရှင်ကုမ္ပဏီတွေကတခုဖြစ်လာလိမ့်မယ်လို့သိရပါတယ်။ဒါ့အပြင်ပြီးခဲ့တဲ့ AB လကလည်းဂျမားကတကယ်လို့အမေရိကန်တရုတ်ကုန်သွယ်ရေးကိုကောင်းအောင်စတင်ထားနိုင်မယ်ဆိုရင်အလောက်ကင်နေရာ10တန်းဖြစ်ပေါ်လာနိုင်တယ်လို့ဆိုခဲ့ပါတယ်။ဒါပေမဲ့ဒေါ်နယ်ထရန့်သမ္မတဖြစ်လာပြီးနောက်ပိုင်းကမ္ဘာထိပ်တန်းစီးပွားရေးအင်အားကြီးနိုင်ငံနှစ်ခုကြားကုန်သွယ်ရေးစစ်ပွဲဟာလည်းအလျင်မြန်အချိန်မြင့်တက်လာခဲ့ပြီးဒေါ်လာဘီလီယံနဲ့ရှိတဲ့သွင်းကုန်တွေပေါ်အခွန်စည်းကြကောက်ခံမှုတွေပြန်လည်ဖြစ်ပေါ်လာခဲ့ပါတယ်။ဒီတစ်ပတ်ထဲမှာပဲဒေါ်နယ်ထရန့်ကဒေါ်လာဘီလီယံ200တန်ဖိုးရှိတဲ့တရုတ်ထုတ်ကုန်တွေပေါ်စီးကြခွန်100ခန်းလုံးသတ်မှတ်မဲ့အစီအစဉ်သစ်ကိုကြေညာခဲ့ပြီးအပြန်အလှန်အနေနဲ့တရုတ်နိုင်ငံဘက်ကလည်းဒေါ်လာဘီလီယံ60တန်ဖိုးရှိတဲ့အမေရိကန်ထုတ်ကုန်တွေကို900ခန်းလုံးကနေ100ခန်းလုံးစီးကြခွန်ကောက်ခံမဲ့စီးရင်မှထည့်သွင်းလိုက်တယ်လို့သိရပါတယ်